အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဇေယျလေးဆရာငယ်ရဲ့1385ခုနှစ်တည်းတနစ်စာဗီဒီယိုဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆရာကြီးကိုနားမစင်ပြီမှာကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe မရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်နေ့မှဟောဆရာမယားအမျက်နှာစင်နိုင်ရန်အတွက်လည်းလိုင်ရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်ကဲကူဆက်လက်ပြီးတော့ရှမ်းဇေယျလေးဆရာငယ်ရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအခုတကားဆက်လက်နားဆင်ရမှာကတော့ဘုဒ္ဓသာမီးများအတွက်ရှမ်းဇေယျလေးဆရာငယ်ရဲ့တတိယဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဖူးသာသမီးတွေဟာမိမိတို့ဟာတွဲမလုံတင်တဲ့နေသားတွေကတော့တနင်္ဂနွေသာသမီးတွေပဲဖြစ်တယ်အယူဆိုင်ဆင်ခြင်ပေးရမယ်နေသားတွေဟာလည်းတနင်္ဂနွေသာသမီးတွေပဲဖြစ်တယ်။ဒါကြောင့်ဗုဒ္ဓဖူးရာဟုသာသမီးတွေအနေနဲ့တနင်္ဂနွေသာသမီးတွေဟာမိษွေတို့အတွက်အရာရာမှာကိုလိုကန်ကန်လိုက်တတ်တဲ့လုပ်ငန်းအတွင်းပဲဖြစ်စေမိသားစုအတွင်းပဲဖြစ်စေတနင်္ဂနွေသာသမီးတွေဟာမိမိအတွက်အားနည်းစေတာအသေးအချာပဲဖြစ်ပါတယ်။ဒါကြောင့်1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟုသာသမီးတွေဟာဖြစ်ရှင်တဲ့အရာတွေဖြစ်လို့တဲ့အရာတွေကိုတေးကြတဲ့စူးစားရင်မင်းဟာလားဟိုစူးစားလို့ချင်ရင်ဟိုစွန့်ရလို့ပေါ့မရဘူးဆိုတာမရှိဘူးမဖြစ်ဘူးဆိုတာမရှိပဲမိษွေတို့ရဲ့စ조사ရင်조사တလောက်ရင်အောင်မြင်မဲ့နှစ်ဖြစ်ပါတယ်ဗုဒ္ဓဖူးရာဟုသာသမီးရာဆိုတော့1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟုသာသမီးတွေဟာအရာရာဖြစ်ရှင်တဲ့အရာတွေကိုဘယ်အရာမှအတိုင်မြင်မနေနဲ့အကျိုးပေးလားအားသာစေသလားဆိုတာကိုစဉ်းစားမနေနဲ့ကိုကိုယ်တိုင်ရရဲ့ဝုန်းဝုန်းရှိတို့လှုပ်ဆောင်လိုက်ပါဒါဆိုရင်1385ဟာမိษွေတို့အတွက်မအောင်မြင်ဘူးဆိုရင်မအောင်မြင်တာဆိုတာမရှိပဲမအောင်မြင်ကိုသာအသုံးမချလို့ဖြစ်လိမ့်မယ်ဆိုတော့1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟုသာသမီးတွေအနေနဲ့အရာရာကိုရှေ့တို့လှုပ်ဆောင်ပြီးတော့ဒေဂျာတာကတစ်ခုကတော့မိษွေတို့အနေနဲ့ follow me ဂျေးလိုက်ငားလိုက် water follow fit follow မလုပ်ဖို့လိုတယ်လုပ်ငန်းလှုပ်ရှင်ကကိုကိုတိုင်းဦးစီးဦးဆောင်လုပ်ပါမိသားစုနဲ့ပတ်သက်လာတဲ့အခါကိုကိုတိုင်းကိုအမိခံလုပ်တာမျိုးလုပ်ငန်းအသစ်စတင်လုပ်တဲ့အခါမှာလည်းကိုကိုတိုင်းစတင်လုပ်ဖို့လိုအပ်ပါတယ်ဒီကြတဲ့သူများနာမည်နဲ့စက်တူလုပ်တဲ့အခါကိုအမိခံမလုပ်ရင်တော့မအောင်မြင်ဘူးကိုအမိခံလုပ်ရင်တော့အောင်မြင်တယ်ရှေ့တူလုပ်ဆောင်တယ်နဲ့ယာတို့အပြောင်းလဲအတိုးအတက်နဲ့ပတ်သက်လာတဲ့အခါမှာလဲကိုကိုတိုင်းရရဲ့ဝုန်းဝုန်းပြောဆိုရင်အောင်မြင်မယ်သူများနဲ့မှားနေတာမျိုးဆိုရင်မအောင်မြင်ဘူးနဲ့လက်လွန်ထားတဲ့ငွေကြီးတွေအိမ်ဆောက်တာမြေဝဲတာလုပ်ငန်းစတင်တာအရာရာထိုးထိုးကိစ္စအဝဝကိုကိုကိုတိုင်းဦးစီးဦးဆောင်လုပ်မာတာအောင်မြင်ပါမယ်ကိုအမိခံမလုပ်ဖဲနဲ့အခြားတဦးတယောက်ရဲ့အမိခံလုပ်ထားတဲ့အရာတွေဆိုရင်အကျိုးမပေးအားနည်းပြီးထင်တော်ကြံ့ကြံ့မှုတွေကြုံတွေ့ရနိုင်ပါဒါကြောင့်1385ခုနှစ်ဟာမိษွေတို့အတွက်ကိုအမိကိုခံလို့ပါအရာရာဥစည်းဥဆောင်လို့ပါဆုံးဖြတ်ချက်တွေကိုပြတ်သားပါဆုံးဖြတ်ချက်တွေနှစ်ခွတွေနှစ်ခုတွေဖြစ်မနေနဲ့အရာရာတုံဆိုင်နေပါနဲ့ကိုကဘူးဆိုရင်ဖယုံမတိတင်တော့နှစ်မျိုးဖြစ်တဲ့အတွက်1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟုသာသမီးတွေဟာအမိခံလို့ပါရရဝုန်းဝုန်းလို့ပါပြက်ပြက်တသားလို့ပါမာယာပရိယဉာဏ်ပညာပြေဝစွာနဲ့ကိုရဲ့အုံနောက်အတွေ့အခေါ်ကိုယုံကြည်ပြီးလုပ်ရင်မိษွေတို့ဟာရာဇအိမ်မှာတည်ရှိနေတဲ့အတွက်မဖြစ်ဘူးဆိုတာမရှိဘူးဖြစ်ပါတယ်ထို့တူပဲ1384မှာလည်းဗုဒ္ဓဖူးရာဟုတ်ရာကောင်းခဲ့တယ်တိုးတော့တပေါင်းနဲ့တကူမှာတော့အเจ้าကနည်းလာခဲ့တဲ့အတွက်တပေါင်းတကူမှာညံ့ခဲ့တယ်ဒီကြတဲ့1384ရဲ့ဟို3ပုံပုံရင်း2ပုံလောက်ကဗုဒ္ဓဖူးရာဟုတ်ကောင်းခဲ့တယ်လို့ပဲဒီ1385မှာလည်းသူများနောက်လိုက်မဖြစ်စေပါနဲ့တနည်းအားဖြင့်လက္ခဏာပညာအရာပြောရရင်ဆရာတို့လန်ကျိုးရဲ့အောက်တက်တဲ့မှာဂျာစာပတိဂျိုကုံရှိတယ်ကြလူတယောက်မှာဂျာစာပရိဂျိုအားနဲ့သွားတဲ့အခါမှာထိုသူဟာသူများနောက်လိုက်ဖြစ်တယ်ပေါ့ဥပမာဒီကလက်ညှိုးအောင်မှာရှိတဲ့ဂျိုဟာဂျာစာပရိဂျိုဟာမိမ့်မိန်သွားတဲ့မိษွေများဟာသူများနောက်လိုက်ဖြစ်တယ်ပေါ့အရာရာကိုဦးစီးဦးဆောင်မလုပ်ရှင်ဘူးဟောဟိုသူပြီးတာပဲဆိုတယ်လို့ပေါ့နော်ဟိုပြီးရင်သွားတာပဲဟိုအေးစေးပါပဲဆိုပြီးတော့မပူမပင်တတ်တဲ့ဗုဒ္ဓဖူးရာဟုသာသမီးတွေကတော့တုတ်တက်ဖို့လမ်းကြောင်းမမြင်မဲနဲ့ဗုဒ္ဓဖူးရာဟုသာသမီးတွေဟာဆွနာလူတယောက်မှာကြစားပရိဂျိုကိုအားနေသွားရင်သူများနောက်လိုက်ဖြစ်တဲ့အတွက်ဗုဒ္ဓဖူးရာဟုသာသမီးတွေကကိုကိုတိုင်းဦးစီးဦးဆောင်လုပ်တဲ့နဲ့မလုပ်ရင်မလုပ်ဘူးလုပ်ရင်ထိတ်ဆုံးကိုရောက်အောင်လုပ်ချင်တဲ့ဆန္ဒရှိမှရမယ်ဝါလာလာဝေလေးလေးဒါလေးကိုလုပ်ရင်ကောင်းဟိုဟာလေးကိုလုပ်ရင်ကောင်းဆိုတဲ့အတွေးဝင်တဲ့ဗုဒ္ဓဖူးရာဟုသာသမီးရတယ်ရှေ့ရတဲ့မိษွေတို့ဟာသူများနောက်ပဲပြတ်ကျန်ခဲ့ပြီးတော့အရာရာကိုရှေ့တိုးလုပ်ပါရှေ့တိုးလုပ်ပါဒါဆိုရင်အောင်မြင်မှုတွေရရှိမယ်နှစ်ဖြစ်တဲ့အတွက်တနည်းအားဖြင့်ပြောရရင်အစိုးဆိုရင်လဲစိုးပြလိုက်အကောင်းဆိုရင်လဲကောင်းပြလိုက်ဒါဆိုရင်မိษွေတို့အတွက်ကကောင်းတယ်ပေါ့အဲဖုန်ကြီးဝင်မလားကြောင်းနိုင်ဖြစ်အောင်လုပ်နော်ဒီလိုပေါ့နော်ဟုတ်လားဟိုအစိုးဆိုလဲအစိုးဆုံးဖြစ်အောင်လုပ်အကောင်းဆိုရင်လဲအကောင်းဆုံးဖြစ်အောင်လုပ်ဒီလိုမခံကျင်စိတ်မွေးဖို့လိုအပ်ပါတယ်တခုခရုဆက်ရမှာကကိုကပင်ပင်မှန်မှန်ကြိုးကြိုးစားစားနဲ့ရှားဖွေရရှိလာတဲ့ငွေကြီးတွေကိုအားနာမတက်ဖို့လိုအပ်ပါတယ်
အာနာတက်ရင်မလိန်တက်တဲ့မိတ်ဆွေမညာတက်တဲ့မိတ်ဆွေတွေအတွက်ကတော့စီးပွားမဖြစ်ဘဲနေမှာပုဒ်တပူရဟုတ်တယ်ဒါကြောင့်ပုဒ်တပူရဟုတ်သားသမီးတွေဟာအာမနာတဖို့လိုအပ်တယ်ဥပမာအာမနာတဖို့ဆိုတာဘယ်လိုလဲဆိုတော့ကိုကတဏှာတက်တဲ့စိတ်ကိုဖျောက်ရမယ်ကိုရဲ့လုပ်ငန်းနဲ့ပတ်သက်လို့ဒီသူဟာငါ့အတွက်ကောင်းကျိုးမပေးနိုင်တခါတည်းလက်တွဲတာဖြုတ်ခဲ့ဒီကြတာတခုကကိုကိုကိုတကူကောင်းဆံဖို့လိုအပ်တယ်လို့ဆရာကပြောချင်တာဖြစ်ပါတယ်ပုဒ်တပူရဟုတ်သားသမီးတွေ ਨੇ တကူကောင်းဆံဖို့လိုအပ်ပါတယ်တနည်းအားဖြင့်လိတ်လိုပဲတဖို့လဲကြည့်ဖို့လိုအပ်ပါတယ်လိတ်လာနွားလာတော့မသိဘူးเนาะတဖို့လဲကြည့်ဖို့လိုအပ်ပါတယ်ဆိုတော့ဘယ်လိုတဖို့လဲကြည့်ရမလဲဆရာကြီးဆိုရင်ကိုယ့်ရဲ့လုံထဲမှာဒီသူဟာတိုးတက်မှုမရှိဘူးလားထားခဲ့လိုက်တော့တုံဆိုင်မနေနဲ့အခွင့်အရေးတွေပေးမနေနဲ့ကြားတယ်လက်တွဲဖြုတ်ခဲ့လိုက်တော့ကိုကိုငွေလာရှိတယ်ကိုကအားနာတယ်အားနာတဲ့စိတ်ကိုဆုံးဖြတ်ပြီးမရှိဘူးသာပြောလွှတ်လိုက်အမုန်းသာခံလိုက်မာယာပရိရွယ်ဉာဏ်ပညာကြွယ်ဝတင်တော့နေပြီးတော့အကြွားမတန်တင်ပါဘူးဗုဒ္ဓဖုရိယနှစ်ခုကအကြွားတန်တဲ့သူမျိုးတွေကခံများများလေးဖြစ်တဲ့အတွက်အကြွားမတန်တင်ပါဘူးမိတ်ဆွေတို့ဟာရွှေငွေဗဒံမြကြောက်မြယရနာသာသမီများစွာတိုးတက်ကြွယ်ဝမဲ့နှစ်ဖြစ်တဲ့အတွက်မိတ်ဆွေဗုဒ္ဓဖုရိယသာသမီတွေဟာတပူတည်းမကြည့်တက်လို့ခတ်နေတာလေဒါဆိုရင်အခုဆရာရဲ့ like ကိုကြည့်ရင်ဒီခုကသာပြီးနွားမဖြစ်အောင်ကြိုးစားရတော့မယ်ဆိုတော့မိတ်ဆွေဆရာပြောတဲ့နွားတမျိုးနော်ဆိုတော့မိတ်ဆွေတို့အတွက်အကြွားမတန်တင်သောနှစ်ဖြစ်ပါတယ်လို့ဆရာကပြောချင်ပါတယ်။ကဲနောက်တစ်ခုကြာစာပါလေး